Hello အားလုံးပဲမင်္ဂလာပါ Mystical Share တာတော့ပိုင်း Fairy Mirror ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့ Mirror ကဒီနေ့ Universe ကမင်းကိုဘာသိစေချင်နေလဲဆိုတာကိုမင်းတို့တွေ့ဘူးလားเนาะအဲ့ဒီကောင်စီလေးနဲ့ collective reading လေးလာပြီးတော့ပြုလုပ်ပေးခြင်းဖြစ်ပါတယ်ဆိုတော့ဒီ Universe ကနေပြီးတော့မင်းတို့ကိုသိစေချင်နေတဲ့ message တွေကို Mirror ကဒီမှာကတ်လေး၃ကတ်ဆွဲပြီးတော့ကြည့်ပြီးသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့ universe ကကိုကိုဘာတွေပြပြချင်နေလဲဆိုတာကိုအခုခဏနေ mirror နဲ့ message လေးကိုဖတ်ကြည့်ပါမယ်နော်အဲ့တော့ပထမဆုံးအနေနဲ့ပေါ့နော် mirror ကတ်၃ကတ်ဆွဲထားတဲ့နေရာကနေကိုပထမဦးဆုံးတစ်ကတ်ရဲ့ရလာတဲ့လက်ရှိပေါ့နော် energy လက်ရှိစွမ်းရည်ဆိုလို့ရှိရင် mirror ဘာတွေတွေ့လဲဆိုလို့ရှိရင်လေဒီမှာပေါ့နော်ဒီနေ့မှာလေဒီမင်းစီကိုတဲ့မျောလင်းချက်အစ်စ်တွေရောက်ရှိလာပြီပေါ့နော်အဲ့တော့မင်းတို့မှာဆုံးရှုံးနေကြရရှိလို့ရှင်ဒီဆုံးရှုံးနေတာတွေကအခုချိန်ဆက်ပြီးတော့မရှိတော့ဘူးလက်ရှိမှာမြင်တာကတော်တော်များကြုံတွေ့နေရတာကအတိတ်ကအမှားတွေဒါမှမဟုတ်ရှင်စိုးရင်ပူပန်မှုတွေကိုကြော်ဖြတ်ပြီးတော့ကိုယ့်ရဲ့ဘဝအစ်စ်တစ်ခုเนาะအစ်စ်စတင်ခြင်းနေတဲ့စွမ်းအင်မျိုးဖြစ်တယ်လို့မြင်တာကတော့ဒီမှာမြင်ပါတယ်เนาะဒီကတ်တရဲ့စွမ်းအင်ရဆိုလို့ရှင်တော်တော်များများကကိုယ့်ရဲ့အတိတ်ကအမှားတွေเนาะလက်ရှိပူပန်နေတာတွေကိုကြော်ဖြတ်ခြင်းနဲ့ရပ်တန့်လိုက်ခြင်းနဲ့နောက်ထပ်ဘဝအစ်စ်တစ်ခုစတင်ခြင်းနေတဲ့စွမ်းရည်မျိုးနမိတ်မျိုးဖြစ်ပါတယ်လို့ကတ်ကတော့ပြနေပေါ့နော်ဒီမြင်ရတဲ့ energy လေးကိုပြောပြရပါအဲ့တော့နောက်တစ်ကက်ပေါ့နော်ဒုတိယမြောက်ကတ်လေးကိုမြင်ရကြည့်ကြည့်ပါမယ်ဆိုတော့ဒီမှာ8 of Pentacles ပေါ့နော်8 of Pentacles ရဲ့အဓိပ္ပာယ်ကလေးဒီလားကိုကလေကိုလုပ်ခဲ့တဲ့ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့လေကိုဘက်ကနေပြီးတော့ဝေခွဲမရဖြစ်နေတာတွေတခုခုဆုံးဖြတ်ချက်ချဖို့နှောင့်နှေးနေတာလို့မီရာကတော့ဒီမှာမြင်နေပေါ့နော်သိလားမြင်နေပေါ့နော်အလုပ်တွေတာဝန်တွေအရင်များနေတယ်ကိုယ့်ကိုအနာမပေးမိတာမျိုးတွေမီရာတွေ့တယ်အသေးမလေးတွေပေါ်မှာကိုကအရန်ကိုစိတ်ထဲမှာတွေးပူနေတာမျိုးကိုသတိထားပြရမယ်ပေါ့နော်ဆိုတော့ဒီကတ်နံပါတ်2ရပြောချင်တာကလေကိုယ့်ရဲ့ဆုံးဖြတ်ချက်တွေမှာနော်တုံ့ဆိုင်မနေဘဲနဲ့ညံုံသုံးပြီးတော့ရေရဲဝင်ဆုံးဖြတ်လိုက်ပါလို့ကတ်ကတော့ညွန်ပြနေပေါ့နော်မီရာကတော့အဲ့လိုမျိုးလေကတ်နံပါတ်2နဲ့ပတ်သက်ပြီးတော့မြင်တာလေးကိုခုလိုမျိုးပဲအကျဉ်းပြုချင်ပါတယ်နော်ဆိုတော့ကိုဆုံးဖြတ်ချက်ချပြရှိရင်တုံဆိုင်မနေနဲ့ရဲဒီနေ့ဆုံးဖြတ်လိုက်ပါအရှိမအသစ်စတင်နေတာကြီးလည်းစတင်လိုက်ပါကိုဘာလုပ်ချင်လဲကိုယ်ရဲ့လုပ်ချင်တဲ့ဆုံးဖြတ်ချက်တွေကိုစတင်လိုက်ပါလို့ပြောချင်ပါတယ်နော်အဲ့ဒါဆိုရင်နောက်ထပ်တစ်ခါသွားအဲ့တော့တတိယမြတ်ကတ်ပေါ့နော်အဲ့နောက်ဆုံးကတ်ကတော့ the sun ဆိုတဲ့ကတ်လေးကြားတယ်အဲ့တော့ဒီ the sun ကကြတော့လေဒီ mirror tarot ကတ်ထဲမှာဆိုရင်သူက major ပေါ့နော်major ကတ်လည်းဖြစ်တယ်ပြီးလို့ရှိရင်ကောင်းမွန်တဲ့တောက်ပါတဲ့အောင်မြင်မှုတွေပျော်ရွှင်မှုတွေရရှိနိုင်နေဆိုတဲ့ကတ်ပေါ့နော်ပြီးရခါကျတော့အတားအဆီးတွေရှိခဲ့ဆိုအဲ့အတားအဆီးမှန်များကပျောက်ကွယ်သွားတယ်ဆိုရင်နမိတ်ကောင်းမွန်တဲ့ကတ်ဖြစ်တယ်ဆိုတော့လေဒီမှာကဒီပထမဦးဆုံးမှာတော့ဒီ collective လေးပေါ့နော်ဒီ followers လေးဒီ video ကြည့်ရတဲ့တွေကတခုကိုဆုံးဖြတ်ချက်ချဖို့မဝင်ရဖြစ်နေတာရှိတယ်အသစ်စတင်နေတာရှိတယ်ပြီးခဲ့တဲ့အတိတ်ကအမှားတွေမှာဆုံးဖြတ်ချက်ဟိုပေါ့နော်တွေ့ဝေပြီးတော့အဲ့လိုမျိုးဖြစ်နေခဲ့တဲ့အခြေအနေတွေကနေပြီးတော့လုံးဝကိုရုံးထွက်နိုင်တော့မယ်ဆိုတော့energy မျိုးကိုမိရာဒီမှာမြင်ရပါတယ်။ဘာဖြစ်လို့ဆိုတော့ဒီ the sun ကတ်ကြတာဖြစ်တဲ့အတွက်အရင်ကောင်းမှုနဲ့ energy ကို collective လေးတွေကလက်ခံရရှိတော့မှာဖြစ်တယ်ပေါ့နော်။အဲ့လိုမျိုးလေးမြင်ရတယ်။ကဲဒါဆိုလို့ရှိရင်တော့မိရာကလေအကြံပြုချင်တာကနော်။ဘာဖြစ်ဖြစ်ဒီ collective လေးတွေအနေနဲ့အခုကစပြီးတော့ရှေ့လျှောက်နော်လာမယ့်ရက်တွေမှာကိုမမျောလင့်ထားတဲ့နော်ဒီ the sun ကတ်အရာပေါ့လေမျောလင့်ထားတဲ့အခွင့်အလမ်းကောင်းကြီးနော်ငွေကြေးဆိုင်ရာအလှည့်အပြောင်းလေးတွေကဝင်လာဖို့ရှိနေပါတယ်ပေါ့နော်။အဲ့တော့လို့ပြောမယ်ဒီ reading လေးကိုဖတ်လိုက်ရတာကဒီနောက်ဆုံးကတ်မှာလည်းအရန်ကိုပျော်ရွှင်ရတယ်ပေါ့နော်ဆိုတော့အခုကြည့်နေတဲ့ followers လေးဒီ video ကြည့်ရှုနေတဲ့သူတွေကလည်းတကယ်ကိုကောင်းမွန်တဲ့အခွင့်အလမ်းကောင်းကြီးနော်ငွေကြေးဆိုင်ရာအလှည့်အပြောင်းကြီးတကယ်ကံကြမ္မာကောင်းကြီးဝင်ရောက်လာဖို့ရှိနေတယ်လို့မြင်တာကတော့ပြောချင်ပါတယ်နော်အဲ့တော့ဒါကတော့ဒီနေ့ universe ကမင်းကိုပေးချင်တဲ့ message လေးဖြစ်ပါတယ်ဆိုတော့ဒီကောင်းမွန်တဲ့ energy လေးကိုလက်ခံရရှိကြပါစေအဲ့တော့ video ကိုအဆုံးထိကြည့်ရှုပေးတဲ့ဦးတယောက်ချင်းစီတိုင်းကိုလည်းမြင်တာကကျေးဇူးတင်ပါတယ်ခုအစပြီးတော့ကောင်းချင်းမင်္ဂလာတွေဒါ abundance energy ဒါအပြည့်အဝရရှိလာပါစေလို့မြရာကအားလုံးအတွက်ဆုတောင်းပေးလိုက်ပါရရှင်အဲ့တော့ဒီကောင်းမွန်တဲ့ energy လေးတွေကိုသူများတွေအတွက်လည်း share ပေးတော့ပါအောင်เนาะအဲ့တော့ comment မှာလည်းလက်ခံရရှိပြီလို့မှတ်သားကြပါအောင်ရှင် bye bye